Japan လေးပိုင်းနဲ့နာကိုရုရှားစစ်လေရင်နဲ့ချင်းကပ်လာမှုကြောင့်တိုက်လေရင်တွေအရေးပေါ်ပြန်တက်စေပြီးအခြေအနေဆောင့်ကြည့်နေရတယ်လို့ဂျပန်ကကြေညာပါတယ်။ရုရှားစစ်တပ်ရဲ့ IR-38 အမျိုးအစားကင်ထောက်လေရင်စီးဟာဂျပန်ပြည်လည်နဲ့အရှေ့တရုတ်ပင်လယ်ဘက်တွေကဂျပန်ကမ်းခြေနောက်ကိုချင်းကပ်ပြန်တန်းခဲ့တာဖြစ်ပါတယ်။အဲ့ဒီအပြင်ဒီမှာလောလောဆယ်ရုရှားဟာတရုတ်နဲ့ပူးပေါင်းပြီးရေတပ်စီးရေးလေ့ကျင့်မှုတွေအပြင်းထန်လုပ်နေပါတယ်။ရုရှားကာကွယ်ရေးဦးညီဌာနကရုရှားနဲ့တရုတ်နဲ့နိုင်ငံရေတပ်တွေဟာ Pacific Mode ရာထဲမှာပူးပေါင်းကင်းလည်ရင်စီးရေးကျင်းမှုကိုဆောင်ရွက်နေတယ်လို့ရုရှားကဝေဝင်ဌာနကထုတ်ပြန်ပါတယ်။ August 16နေ့ဖြစ်စင်မှာတော့ IR-38 ဒီကဂျပန်ပိုင်နန်နာရုတ်တရက်ရောက်လာလို့ဂျပန်ရဲ့ F2 တက်လေရင်တွေခရက်ကြိုက်ပြန်တပြီးအခြေအနေဆောင်ကြည့်ခဲ့ရပါတယ်။ဒါပေမဲ့ရုရှားလေရင်တွေဟာဂျပန်လေပိုင်နက်ကိုမကျူးကျော်ခဲ့ပဲမိနစ်ပိုင်းကြာမှာပဲပင်လယ်ဘက်ကိုပြန်လည်ထွက်ခွာသွားကြောင်းသိရပါတယ်။ဒီလိုမျိုးရုရှားအနေနဲ့ဘာကြောင့်လုပ်တာလဲဆိုဂျပန်ဘက်ကတော့မေးခွန်းထုတ်နေပါတယ်။ရုရှားနဲ့တရုတ်တို့လက်ရှိပူးပေါင်းလှုပ်ဆောင်နေတဲ့စီးရေးလေ့ကျင့်မှုတွေဟာရန်သူစီးနှင်းမှုကိုတုံ့ပြန်ဖို့ရင်ငုံသင်္ဘောတွေကိုထောက်လန်းဖြည့်ဆည်းဖို့စစ်သင်္ဘောတွေပေါ်မှာရဟယင်တွေအတွက်အစင်းတက်ပြုလုပ်ပုံတွေအဓိကထားလုပ်နေတယ်လို့နှစ်နိုင်ငံစစ်ဘက်အရာရှိတချို့ရဲ့ပြောကြားချက်အရသိရပါတယ်။ဂျပန်ဟာရုရှားနဲ့တင်မာတဲ့ပြိုင်ဆိုင်မှုမျိုးတွေတမိုင်းအစဉ်ဆက်မှာရှိခဲ့ပြီးမျက်မှောက်ကာလမှာလည်းယူကရိန်းကိုရုရှားကကျူးကျော်တိုက်ခိုက်တဲ့စစ်ပွဲနောက်ပိုင်းဂျပန်နဲ့ရုရှားဆက်ဆံရေးကပုံမူခါသိခဲ့ပါတယ်။ပုံမူခါသိခဲ့ရတဲ့အကြောင်းရင်းတွေလည်းရှိပါတယ်။ဘာကြောင့်လဲဆိုတော့ဂျပန်နိုင်ငံမှာရှိတဲ့ရုရှားထက်တန်လွှာတွေနဲ့ရုရှားအစိုးရအဖွဲ့ပိုင်ခေါင်းဆောင်တွေရဲ့ပိုင်ဆိုင်မှုမှန်သမျှကိုခဏခဏသိသိထားတယ်လို့ဂျပန်အစိုးရကထုတ်ပြန်ပါတယ်။ဒါအပြင်၎င်းတို့ကဂျပန်နိုင်ငံရဲ့ဘဏ်တွေမှာထားရှိတဲ့ငွေကြေးတွေကိုလည်းခဏထင်းသိမ်းတယ်ဆိုပြီးတော့ဂျပန်အစိုးရကထုတ်ပြန်ထားပါတယ်။အဲ့ဒီလိုမျိုးသိသိတဲ့အကြောင်းရင်းတစ်ခုကလည်းဂျပန်အနေနဲ့ရုရှားကယူကရိန်းကိုဝင်တိုက်တဲ့စစ်ပွဲကိုလုံးဝမထောက်ခံဘူးဆိုတာတစ်ဖက်တစ်လမ်းကနေပြသလိုက်တာဖြစ်ပါတယ်။ဒါကြောင့်သမ္မတပူတင်အနေနဲ့လည်းအပြန်အလှန်အားဖြင့်ဂျပန်နိုင်ငံအပေါ်အရေးယူဆောင်ရွက်မယ်ဆိုပြီးတော့ထုတ်ပြန်ချက်တွေထုတ်လိုက်ပါတယ်။